ငါတို့ကချက်သမားလေးကွာအသားဖြူဖို့လည်းမလို့ရုပ်ချောဖို့လည်းမလို့ချက်ကောင်းရှိဖို့ပဲလို့ဟုတ်တယ်မလားတကယ်ဆိုရင်အစင်မလာပြီမဲ့ကွယ်ချစ်တတ်တဲ့အသေးနှလုံးတော်မောင်မရှိတယ်မုံညင်လဲမုံလိုက်တော့ကွယ်